ွေးကောက်ပွဲအပြီး NDD မျိုးသားဒီမိုကရေစီအဖွဲ့ချုပ်ကနေပြီးတော့အများစုအနိုင်ရနေပြီဆိုတဲ့သတင်းတွေကြောင့် NDD ပါတီအနေနဲ့အစိုးရဖွဲ့စည်းတဲ့အခါသမရအဖြစ်ဘက်သူကိုအမည်စရင်တွင်သွင်းမလဲဆိုတာအများကစိတ်ဝင်စားနေကြပါတယ်ဒီကနေ့ဒီ NDD ပါတီအနေနဲ့အစိုးရဖွဲ့စည်းအပါအဝင်အကြောင်းအရာအတော်များများဆွေးနွေးကြတဲ့အကြောင်း NDD ခေါင်းဆောင်တွေကပြောဆိုပါတယ် NDD အမျိုးသားဒီမိုကရေစီအဖွဲ့ချုပ်နာယကသူရဦးတင်ဦးကိုသမရအဖြစ်အမည်စရင်တွင်သွင်းနိုင်ခြင်းရှိမရှိသတင်းတောက်တွေကမေးမြန်းရမှာတော့ဦးတေဦးကမဟုတ်ပါဘူးကျွန်တော်လုံးဝစဉ်းစားမထားပါဘူးဆိုပြီးအင်္ဂလိပ်ဘာသာနဲ့ပြန်လည်ဖြေကြားသွားပါရရှင်